Hello အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကအရန်စားကောင်းပြီးမိနစ်30နဲ့လွယ်လွယ်ကူကူချက်စားလို့ရတဲ့အာဟာရပဲစံပြုတ်လေးကိုအရသာ2မျိုးနဲ့လုပ်ပြသွားမှာဖြစ်ပါတယ်ဒီ ready made ပဲစံပြုတ်လေးကို Elva ကမေယူမမှဝေဖြစ်တာပါ Elva ဒေါပုံကနေလမ်းအပြင်မှာဒီမာလေးကိုတွေ့ဖြစ်တာနဲ့တော်တော်လေးသဘောကျသွားတာပါသူကပစ္စည်းသရော်ဆုံးပြီး Elva လိုချင်တဲ့ပဲနဲ့ဆန်မျိုးစုံလေးရပါတယ်ready made အထုပ်လေးကတော့ပဲနဲ့ဆန်အချိုးကျကျပါပြီးသားဆိုတော့တော်တော်လေးအဆင်ပြေပါတယ်ပဲသက်သက်ဆန်သက်သက်ဝယ်စရာမလိုတော့ပါဘူးเนาะနောက် Elva ကြုံတုံးလေးမြေပဲစီနဲ့ငရုတ်သီးအစိမ်းမုတ်ပါစမ်းကျင်လို့ဝယ်လာပါတယ်ဒီမတ်လေးကတော့ရန်ကုန်မှာဆန်ခွဲ9ခုထိရှိပြီး website ကနေသို့မဟုတ် Fibre ကနေပါမှာယူပြီးရန်ကုန်အတွင်း home delivery ရပါတယ်เนาะဒီ ready made အထုပ်ထဲမှာတန်ဆင်ပြီးသားပဲ3မျိုးနဲ့ဆန်1မျိုးပါဝင်ပါတယ်ပါဝင်တဲ့ပဲတွေကတော့ပဲစင်ငုံပဲနီလေးပဲဝါလေးပါပါတယ်ပဲ3မျိုးပါဝင်တဲ့အတွက် protein ဓာတ်နဲ့ fiber အမြင့်ဓာတ်ပြေဝပြီး weight ထိန်းချင်တဲ့လူတွေသို့မဟုတ်အသက်အရွယ်ကြီးလူကြီးပိုင်းများတွေလည်းတောက်သုံးဖို့အရန်သင့်တော်ပါတယ်နောက်ပါဝင်တဲ့မဂျန်တော့ဆန်ကလည်းအချိုနဲ့ကစီတက်နဲ့ပါတဲ့အတွက်စီးကျူသမားတွေအတွက်လည်းသုံးဆောင်လို့အရန်အဆင်ပြေပါမယ်နောက်ပါဝင်တာကတော့ကလပဲအကျက်မုတ်တစ်ထုပ်ပါနောက်တစ်ထုပ်ကတော့မဆလာစားနဲ့ငရုတ်ကောင်းပါဝင်ပါတယ်ပါဝင်ပစ္စည်းများအလုံးက organic ဖြစ်ပြီးသက်လို့သမားတွေရောဟာလာစားသုံးသူများအတွက်လည်းစိတ်ချစွာသုံးဆောင်လို့ရပါတယ်။အဲ့တော့အရင်ဆုံးပဲနဲ့ဆန်အထုပ်ကိုရေနဲ့ဆေးကြောပြီးရေ1လီတာထည့်ပေးပြီးပဲတွေနူးလာအောင်မိနစ်30စိမ်းပေးရပါမယ်။မိနစ်30ကြာပြီးနောက်ချက်ပါမယ်။ Elva ကဒီမှာမြေပဲစီသုံးထားပါတယ်။ကိုကြိုက်တဲ့ကျက်မရည်နဲ့တင်တော်တဲ့စီသုံးလို့ရပါတယ်နော်။စီကိုထမင်းစားစွန်းတစ်စွန်းထည့်ပါတယ်စီပူလာပြီးဆိုရင်နှုတ်စင်နာရဲ့ကြက်သွန်နီတစ်လုံးထည့်ပါတယ်ကြက်သွန်နီလေးတွေအယောင်ပြောင်းပြီးနူးလာပြီးဆိုရင်တော့ကြက်သွန်ဖြူလက်ဖေးစွန်းတစ်စွန်းနဲ့ဂျင်းလက်ဖေးစွန်းတစ်ဝက်ထည့်ပါတယ်အားလုံးကိုတေချာလေးမှုေးလာအောင်ရောမွေပေးပါတယ်မှုေးလာပြီးဆိုရင် Elva ကဆနွေးအနှင်းငယ်ထည့်ပါတယ်အယောင်လောက်အောင်လို့ပါစနွင်းကနှလုံးကျွမ်းမာရေးအတွက်အရန်ကောင်းပြီးကိုတွင်းတကြားသက်ကိုထိန်းပေးပါတယ်သွေးထဲကအစိတ်တောင်လည်းဖယ်ရှားပေးပါတယ်နောက်အထုပ်ထဲမှာပါဝင်တဲ့မဆလာကိုထည့်ပါတယ်ကလပဲအကျက်မုတ်ကိုလည်းရေနဲ့တေချာလေးပျော်သွားအောင်ဖြော်ပေးပြီးထည့်ပါတယ်ဒါဆိုရင်အနှစ်လေးကပြစ်လာပါလိမ့်မယ်နော်နောက်မိနစ်30လောက်စိမ်ထားတဲ့ပဲနဲ့ဆန်အလုံးကိုအနှစ်နဲ့ရောထည့်ပါတယ်ကိုမီအေးနဲ့အညွန်တိုင်းမိနစ်30ခန့်အားလုံးကျက်သွားအောင်တွဲပေးပါတယ်မိနစ်30ကြာပြီးနောက်ရေတွေလည်းခမ်းပြီးပဲနဲ့ဆန်လည်းနူးအီပြီးကျက်သွားပါပြီနော်ဒီအချိန်မှာအရသာအပေါ့အငံအတွက်မီးကြည့်ပေးပြီး Elva ကစားအနှဲငယ်နဲ့ကြက်သားမို့အနှဲငယ်ထည့်ပါတယ်အပြည့်အကျဲကတော့ကိုကြိုက်သလိုပြုပြင်လို့ရပါတယ်เนาะ Elva ကတော့မပြည့်မကျဲလေးကြိုက်တော့ဒီအနေထားလောက်ဆိုအဆင်ပြေပါပြီအရန်ပြည့်နေတယ်ဆိုရင်ရင်နှွေးရောလို့ရပါတယ်เนาะဒါဆိုအရသာအလုံးထည့်ပြီးနောက်ပဲဆန်ပြုတ်အနေထားလေးကလည်းမပြည့်မကျဲလေးဆိုရင်မီးပိတ်လို့ရပါပြီ
သုံးဆောင်တဲ့နေရာမှာ Elva ကတော့မွေးတာလေးကြိုက်တော့ကြက်သွန်ကြော်အနှဲငယ်နဲ့နနံပင်နဲ့သမယာသီးလေးတစ်ချမ်းလဲထည့်စားပါတယ်ဒါဆိုမွေးလဲမွေးအရသာလဲရှိပြီးစားလို့ကောင်းတဲ့အာဟာရပဲဆံပြုတ်လေးတစ်ခွက်ရပါပြီနောက်အဆက်နဲ့အသားကြိုက်သူများအတွက်တစ်မျိုးလုပ်ပြပါမယ်ကြက်သားအနှဲငယ်80 gram လောက်ကိုအတုံးလေးတွေတုံးပါတယ်ပြီးရင်စားလက်ဖက်စွန်းတဝက်ကြက်သားမုတ်စွန်းတဝက်နဲ့စနွေးအနှဲငယ်ထည့်ပါတယ်နောက် Nutrifood ကထုတ်လုပ်တဲ့မိုလဲမပအယောင်လဲလာတဲ့ငရုတ်သီးအစိမ့်မုတ်ကိုလက်ဖက်စွန်းတစ်စွန်းထည့်ပါတယ်အသားမဆလာလဲလက်ဖက်စွန်းတစ်စွန်းထည့်ပါတယ်။ရတာအလုံးကိုတေချာလေးကြက်သားထဲကိုဝင်သွားအောင်ခဏနှက်ထားပါတယ်။သုံးထားတဲ့အမှုန့်မျိုးစုံကိုလည်းမေယူမတ်မရနိုင်ပါတယ်နော်။ဒါဆိုစချက်ပါမယ်။စီထမင်းစားစွန်းတစ်စွန်းထည့်တယ်။ပြီးရင်ခုနလိုပဲကြက်သွန်နီတစ်လုံးကိုအတုံးလေးတွေလီးပြီးစီပူလာပြီးဆိုရင်ထည့်ပါတယ်။ကြက်သွန်နီနူးလာပြီဆိုရင်ကြက်သွန်ဖြူထမင်းစားစွန်းတစ်ဝက်ထည့်ပါတယ်။ဂျင်းကတော့လက်ဖက်စွန်းတစ်စွန်းထည့်ပါတယ်။ဂျင်းနဲ့ကြက်သွန်ဖြူကိုဒီတစ်ခေါက်အသားပါတော့ပိုထည့်ပါတယ်နော်။ဂျင်းနဲ့ကြက်သွန်ဖြူမွေးလာပြီဆိုရင်တော့ခရမ်းကျင်သီးတစ်လုံးကိုအတုံးလေးတွေလီးပြီးထည့်ပါတယ်။အားလုံးကိုရောမွေပေးပြီးခရမ်းကျင်သီးတွေနူးလာတဲ့အထိလုံးပေးပါတယ်။နောက်စနွေးနှိမ့်ငင်နဲ့သူ့ထဲမှာပါတဲ့မဆလာအထုပ်ကိုထည့်ပါမယ်။ဒါဆိုရင်တော့အနံ့လေးအရန်မွေးလာပါလိမ့်မယ်နော်။နောက်နှက်ထားတဲ့ကြက်သားတုံးလေးတွေကိုလည်းထည့်ပါမယ်။ကြက်သားလေးတွေကိုလုံးပေးရပါမယ်။အိုးမကတ်အောင်ရေနှဲငယ်ထည့်ပြီးလုံးပေးပါတယ်နော်။အသားကိုလုံးပေးခြင်းအပြင်အညီညံ့ပြောက်စေပါတယ်။အသားလေးတွေနည်းနည်းကျက်လာပြီးဆိုရင်တော့စိန်နာတဲ့ပဲနဲ့ဆန်တွေကိုအိုးထဲမှာထည့်ရောပါတယ်နောက်အရင်နဲ့အဖက်အလုံးကိုခဏဆူအောင်တည်ပေးပါတယ်ပြီးရင်ဟင်းရင်တွေဆူလာပြီးဆိုရင်အထုပ်ထဲမှာပါတဲ့ကလပဲအကြက်မုတ်ကိုရေအနှဲငယ်နဲ့ပျော်အောင်ဖျော်ပေးပြီးအရေထဲကိုထည့်မွေပေးပါတယ်ကလပဲမုတ်ထည့်ခြင်းအပြင်ဟင်းရည်ကပိုမိုပြည့်စေပြီးအရသာပိုစိမ့်ပါတယ်နော်အားလုံးကိုအညွန့်အတိုင်းမိနစ်30အခန့်တည်ပေးပါတယ်ဒါဆိုမိနစ်30ကြာပြီးနောက်ရေလဲခန့်ပြီးပဲနဲ့ဆန်လဲချက်ပြီးနူးဤသွားပါပြီဒီအချိန်မှာအရသာကိုမြည်ကြည့်ပြီးကိုလိုသလိုထပ်ထည့်ပြီးချက်လို့ရပါတယ်နော်။ Elva ကတော့ကြက်သားမုတ်တစ်စွန်းထည့်ထည့်ပါတယ်။ဒါကတော့ကိုယ်အကြိုက်နဲ့ကိုက်ညီအောင်ထည့်လို့ရပါတယ်နော်။ဒါဆိုရင်အသားလေးပါပါတယ်ပဲဆံပြုံးမှုမွှေးဆက်ဆက်လေးရပါပြီနော်။ပြီးရင်အပြည့်ကျအနေတော်လေးရပြီဆိုရင်မီးပိတ်လို့ရပါတယ်။ဒီပဲဆံပြုံးလေးကလောက်ရတာအလွန်လွယ်ကူပြီးတော့အာဟာရလည်းပြေဝပြီးအရန်လဲစားလို့ကောင်းပါတယ်နော်။ဒီကြက်သားပဲဆံပြုတ်လေးကို Elva ကတော့နနံမင်းအနှဲငယ်သမယာသီးတစ်ချမ်းကြက်သားတုံးအုတ်ကက်လေးနဲ့အတူငရုတ်သီးစိမ့်လေးနဲ့ပါတွဲစားပါတယ်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်